ဆိုင်ဆရာမိုးဆွေရဲ့မာလာဆောင်ပြည်လန်းချိန်မှာဆက်လန်းလေးကိုနาศင်ပြီးပါအောင်မာလာဆောင်နဲ့ပတ်တလောပုံမြင်လေးတပုတ်ကြဘူးတဲ့ပုံမြင်လေးကဆက်လိုက်ကြည့်ပဲဒီလေလို့မမေးပါနဲ့အားလုံးတိထားမိသားဖြစ်တဲ့အဆောင်တရေးဆိုတဲ့ချင်းတဲ့ မထင်မှပဲကြားလိုက်မိရဲ့ကျွန်တော်မနဲ့ဆော့ဆော့စီးစီးအောင်စသိမ့်ထသွားတယ်။တချင်းကလေးကလည်းအချစ်ဆွဲနဲ့꽜လွန်သွားရင်မจุပ်ပဲတရေဖြစ်သွားတယ်သူတယောက်အကျော်ဖြစ်ရမှန်ရေးဖွဲတီကုံထတာလိုတိထားဘူးလေ။ဒီလောက်နဲ့စသိမ့်ထမိတယ်လို့မထင်ပါနဲ့ကျွန်တော်ကိုယ်တိုင်းလည်းမနေရလေးနေမလာဆောင်နားမှာတဲချောက်ခံနေရတာ။အဲ့ဒီညညာမှတ်မှတ်ရကျွန်တော်တို့လဲတဲ့မှာ တင်န်းတူတူတက်ခဲကြရတဲ့တငငယ်ချင်းတွေကတယောက်ရမွေးနေပွဲလေး။သူမွေးနေမှာသူပြောတော့တငငယ်ချင်းတွေ surprise လုပ်ပေးမယ်ဆိုပြီးလှဲဟန်းစင်နာက season ဆိုတဲ့မုန်ဆိုင်လေးမှာကိတ်မုန်လေးခွဲပေးဖြစ်ခဲ့ကြတယ်။ပျော်ပျော်ပါပါးနဲ့ဓာတ်ပုံတွေရိုက်ကြပြီးကျွန်တော်တို့ရဲ့စကားဖောင်ဖွဲပြောကြရင်အချိန်ကိုကုံမှန်းမသိကုန်လာခဲ့တယ်။ရုတ်တရက်ကျွန်တော်ຫນာယူជីမိလိုက်တော့ဟေး၆ຫນာရအောင်ခွေးနေပြီဟာဟုတ်ကောင်းတယ်ပြန်ညာအောင်ဒီချိန်ကားချက်ပြီဟာကားမရရင်တော့ပြန်ຫນာပါပဲ။ ကျွန်တော်အလံကြားပြောလိုက်တဲ့စကားတန်တော်တော်လေးကြည်သွားရတယ်ထင်တယ်။ဘေးစပွဲဝိုင်းရလူတွေရအောင်ကျွန်တော်တချက်ကြည်သွားကြသေးရဲ့။တငငယ်ချင်းတွေလည်းကျွန်တော်ပြောရမှာဝေုံသုံးကားနဲ့ဆိုင်ရထားဖို့ပြင်ဆင်ကြရည်လေ။ဆိုင်ရထွက်လာပြီးကျွန်တော်တို့တနေရတဲ့အနေသက်ဆိုင်ရမြို့နယ်စီကိုရောက်နိုင်မဲ့ကားမတိုင်တစ်ခုစီကိုတူတူရှောက်လာဖြစ်ခဲ့ကြတယ်။အဒီကကျွန်တော်တို့အဖွဲ့မှာ main လေးတယောက်လေးပါလာတော့သူတယောက်တည်းပြန်မှုအားလုံးကစိတ်မချဖြစ်တာနဲ့ကားမတိုင်လိုက်ဖို့ဖြစ်ခဲ့တာလေးပါရေဗျ။ နောက်တစ်ချက်ကတူစီးမဲ့ကားမတိုင်ဆိုတာလဲကျွန်တော်အိမ်နေရှိတယ်မှတ်တိုင်စီကိုရောက်တဲ့ကားတွေကပေါ်တယ်လေကျွန်တော်စဉ်းနေရံမှတ်တိုင်မှာအချိန်နောက်ကြာနေရောကားလာခြေသွားနေမှာမဟုတ်လားအဲ့လိုနေကျွန်တော်တွေအတူတူကားစီးဖို့လဲတန်းဆက်နာဘက်ကနေပြည်လမ်းမလိုက်တိုင်လမ်းရှောက်လာခဲ့အတော်လေးရှောက်လာခဲ့မိပြီလေမလာမှတ်တိုင်ဆိုတဲ့ကားမှတ်တိုင်ကိုရောက်လာခဲ့ရတယ်ဗျကားမှတ်တိုင်ရောတော့တငယ်ချင်းနေနေရဲ့တငယ်ချင်းမင်းလေးရကပိုကီယိုအမှုရာနေဟာတော်သေးရအခုမှတတိယလို့ လာလုံခဲ့တဲ့အပတ်ကအလုပ်ကိစ္စနဲ့ဗိုက်ပက်ကိုခੀသွားတော့နင်းတို့ပေးဖို့ဆိုပြီးဗိုက်ပက်ကငပိပစွန်ချောက်ငားမုံနေပါလာတာငါတဏီကုန်မိနေတာပြန်ကာနီမှတတိယလို့တော်ပါသေးတယ်ဆိုပြီးပြောပြောဆိုဆိုနဲ့သူ့အိတ်တူးတီးလေးတွေကနေတူးတီးချာချာခွဲပြီးထုတ်ပိုးထားတဲ့အထုပ်ကလေးတွေကိုထုတ်ရင်ကျွန်တော်တို့လှမ်းပေးလိုက်တယ်။သူ့စေနာအောင်တော့ကျေးဇူးတင်မှာငပိမကြိုက်တဲ့ကျွန်တော်အတွက်ကသူ့ကမ်းပေးလိုက်တဲ့ထုပ်တွေကထောင်းနေထွက်လာရင်ငပိနဲ့နေဆိုးရွားလုံး ဒါပဲလေတဖက်လူစိတ်မကောင်းဖြစ်မှာစိုးလို့ရေအိမ်ကအဖေနဲ့မိတို့ကငပိကြိုက်တာကိုတိထားလို့ရတဲ့ကြောင့်စူးစမ်းပြီးပြုံးပြလိုက်ရင်ချစ်စုတင်စကားဆူခဲလိုက်ရသေးတယ်။တငယ်ချင်းမင်းကလေးပြေးလိုက်တဲ့ဘိတ်ကလာတဲ့လက်ဆောင်ထုတ်လေးကိုငပိမကြိုက်တဲ့ကျွန်တော်လက်ကိုအနက်နေကူမှဆူလို့ကျွန်တော်လက်မပြောင်းမဲ့တူပြီးတဲ့အတိုင်လှမ်းယူဖြစ်တဲ့ဘေးဘက်လက်ထင်မှာပဲဆက်ဆွဲထားဖြစ်လိုက်တယ်။အများအမြင်မှကျွန်တော်ကနည်းနည်းစီစားကြောင်တဲ့သဘောရှိတယ်ဗျတကယ်လည်းအဟုတ်ဒီလိုနဲ့ကျွန်တော်လူစုကားမတိုင်မှာကားဆောင်ရင် သော့တီထဲ့ထားရွယ်အိတ်လေးလေးပါလာကြအောင်မှုမတ်တပ်ရပ်ထိုင်ကြာလာတော့ညောင်းလာကြ አይ ကားမတိုင်ကခုံလိုကြည်ပြန်တော့လေတခုံးမလို့အကုန်လူအပြည့်ထိုင်ကားစောင့်နေကြတာမြင်ရပြန်ရောမကြပါအောင်ကျွန်တော်အဖွဲတွေကတငငင်းတယောက်ကကားမတိုင်ဘေးမှာရှိရဲ့ကွန်းရဆိုင်မုံဆိုင်သေးသေးလေးနောက်ဖက်မှာရှိရဲ့အုတ်ခုံမြင့်မြင့်လေးကိုညွန့်ပြနေရဲ့ဗျသူဆိုလိုတာထိုင်ရအောင်ပေါ့အဲ့တဲ့ဘောနဲ့ပဲဒါမှမဟုတ်ကျွန်တော်တို့ဂျန်စီနေတုံးမှာပဲအဲ့ခုံလေးမှာတခြားသူတွေနေရာယူသွားကြပြန် နောက်ဆုံးအရင်ညောင်းလာတယ်ကားကလည်းတော်တော်နဲ့မလာဘူးရေကျွန်တော်လဲထိုင်စရာနေရာရှိမလားလို့သေချာကြည့်လိုက်တော့ကားမတိုင်ကြောဘက်မျက်ဆောင်ထိုးခုနကគွရဆိုင်တည်တည်လေးနဲ့ကျွန်တော်လဲထိုင်စရာရှိလိမ့်မလားလို့သေချာကြည့်လိုက်ပြီတော့ကားမတိုင်ကြောဘက်မျက်ဆောင်ထိုးခုနကគွရဆိုင်တည်တည်လေးနဲ့အုတ်ခုံအမြင့်အနောက်ဖက်တည့်တည့်မှာရှိရဲမလာဆောင်ဆိုတဲ့ဆိုင်းဘုတ်ကြီးရေးဆွဲထားတဲ့နေရာဝင်းတ गाह ကြီးဘေးနားမှာခတ်မှုမှုလေးဖြစ်နေတယ်ဗျကွန်ကရစ်ပုပုလေးကိုတွ ाम နေတာနဲ့ကျွန်တော်ကပြေးထိုင်လိုက်တယ် ကျွန်တော်ပြေးထိုင်တော့မြင်တော့တငယ်ချင်းနေရာလေလိုက်လာပြီးကတ်ထိုင်ကြခဲ့ဗျကျွန်တော်ထိုင်စရာလေးလဲရောက်ရောက်တဲ့ရရစကားပြောကြရင်ကားမတိုင်ရနဲ့ကားတော်စောင့်ကြည့်နေမိရပဝန်ကျင်တစ်ခုလောက်တော်တော်လေးမှောင်တော့အချိန်ရောက်ခုနှစ်နာရီတော့တော်တော်လေးကြော်နေပြီနွေမှုမထင်းတဲ့လေနူအေးလေးတော့မတိုက်ခတ်ဒကူလုံးလဲပူအိုက်ရာရံလာလို့ခံစားမိအိုက်ဆက်ဆက်ကြကျွန်တော်ထိုင်နေတဲ့အပေါက်တဲ့တဲ့မှာတစ်ပင်ကြီးကြီးကအုံမိုးထားသေးရဗျညဘက်မှအမြင်အာရုံအားနေတဲ့ကျွန်တော်တို့ ပပင်းဆွာခွဲရတော်တော်ခတ်တယ်အပင်ကြီးကမှတော်တော်ကြီးကိုအိုးပြီးနွေတွေတစ်ခတ်တွေနဲ့အိုးဆန်းဆန်းရင်းကိုကြီးနေတဲ့အပင်အိုးကြီးဗျမလားဆောင်အဝင်ဝဝင်ပင်းနာမှရှိနေတယ်ပြိတ်မကြပါဘူးကျွန်တော်စကားပြောနေတော့ကျွန်တော်နောက်ခွေးနဲ့ကလေးနှစ်ကောင်ပြေးလာကြရင်လက်ထရအထုပ်ဒီနောက်လာနန်းလိုလိုလုံနေကြခွေးနဲ့ဆိုပေမဲ့ขาတိုင်းနဲ့ကားမတိုင်မှာဒီခွေးကိုမြင်ဘူးနေကြမှုအထူးဆန်းလို့မတင်မိခဲ့ဘူးထူးဆန်းတာတစ်ခုကကျွန်တော်တို့လည်းမချောက် lambda ပဲ เอดีควยย่าตนเราอนาคตมาเตี่ยวๆကိုမြင်လို့လန့်သွားလို့နဲ့ထွက်ပြေးကြကုန်တာပြန်မဝင်လာတော့ကျွန်တော်လဲကျွန်တော်စိတ်တည်းအနောက်ကကားမတိုင်မှာဆောင့်မဲ့သူတျောျောကများလာနောက်ပြောင်၆လန့်လိုက်လေလာလို့တွေးမိကြသေးတယ်အနောက်ကိုလဲ့ကျော်ဘယ်သူမှမရှိဘူးနိကျွန်တော်ထိုင်နေနေတာမီးရောင်နဲ့တော်တော်ဝေးနေတဲ့အမှောင်ဘက်မှာဗျကားမတိုင်နေရာကလင်းနေဆိုပြီးမှအခုထိုင်နေနေကခံမနိုင်အကွာဝေးခြေလမ်း20လောက်တော့ရှိမယ်ထင်တယ် ควายน่ะดิละเทียะอထုတ okay. ်ก bon yeah. ูหลานแหน่ละเสิ่แทบလုံးมันบ่มีจนเราละเทียมาก่ายท่าให้อหนี่อหอกงปี่ดิปายอထုတ်ดิเลยอนั่นก็รอบ่าตีนเล่นมีเน่ก่ายท่าเน่จนเราหน้าซีเน่หลุดออกอต้ายดาหยาเน่ไอ้ลูกควายดิถั่วปี้บิมาจาวจนเราเบ่เบละอထုတ်ดิก่ายท่าให้ละบ๋อปัวเย็ด็ดดิจะละไปเฮ้เฮี้ยงดิจีองละบ๋เย็ด็ดดิจะละเเบ้ก่องละกะมิ้นมีเยดันปลิ้นเน่ส่อหนิแลบ่ตี้หูกวา ကျွန်တော်ပြောလိုက်တော့တငယ်ချင်းနေရတယ်ဝိုင်းကြီးကြပြီးမယုံဘူးတို့နဲ့မင်းငါတို့ကိုဆနေမှာလားဒီမှာဘဘာမှမရှိဘူးဒို့တွေပဲရှိကြလူတွေလဲဟိုဘက်မှာသူ့ပါသူหนีကြညက်တော့မပြောင်းနဲ့ကွာသူတို့ပြောနေတော့မှာလေကျွန်တော်လက်ပေါ်ရေစက်တွေကျနေတော့မယ်ဟာမှောက်သေးဘူးနော်ရေစက်တွေကစက်တိုင်းကျနေတော့မယ်ဟာမိုးများရွာနေလားမသိဘူးကျွန်တော်အထန်ထွက်ပြောလိုက်ရင်ဘယ်ဘက်လက်ကိုထုတ်ဆွဲထားလိုက်ရဲဆန့်ပြလိုက်တယ်ကျွန်တော်ဆန့်နေတော့မှာပဲဆန့်ထားတဲ့လက်ပေါ်ရေစက်တွေက ကြောက်ကြောက်နဲ့ဆက်ကြနေတော့မယ်အဲ့တော့လေတငငယ်ချင်းအားလုံးမြင်သွားအားလုံးကမိုးရွာနေလားဆိုပြီးပတ်ဝန်းကျင်ကိုကြည့်ပြန်တော့လေအားလုံးအေးဆေးပဲနောက်ပြီးမိုးရွာတာဆိုရင်လေလက်တဏီရတဲ့ရေဆက်ကြเสียအကြောင်းမရှိဘူးလေကြတဲ့သူကြီးကိုဘောလေမကြတော့ကျွန်တော်လက်ပေါ်ပဲရေဆက်နေကျွန်တော်လည်းစိတ်ထဲမတွေးမတန့်ဖြစ်သွားနဲ့တငငယ်ချင်းနေကြောက်ပါဆိုလို့အာယုံပြောင်းလို့ ਨੇ စကားပြောလိုက်တယ်ဟာမိုးရွာထားတဲ့တိရွတ်အဆူရီက Twelve le khuni ye yiset de akhu ma le tai lo ja la da ni ma ba kwa apin an le aci yo kwa nga niya pjang thain lai min bo ja la lai me la la niya le thain aw chuno teng ngai jin de aw ne niya pjang thain lai de elo pjang thain lai bi me le yiset ga tu bo da sat ma ma jaw chuno lat bo be sat ja de paw win nyun chi yo le akon lo ga tu a yon ne tu a ese se be akhu chuno de aw the lat bo tit pi u kwa ni yiset de ja la lo jong ni ya ကျွန်တော်လည်းစိတ်ထဲမလုံတော့စိတ်ထဲကြောက်စိတ်လေဝင်လာတာအမှန်ပဲအပုံမော့ကြည့်ပြန်တော့လေဘာမှမတွေ့ရအောင်တစ်ပင်ဦးကြီးကကောင်းဝင်တော့မမြင်အောင်တစ်ရွက်တွေအပြင်းနဲ့ကာမှုထား යි နောက်ဆုံးကျရင်ကိုယ်တိုင်းဆန်းတတ်မယ်ဆိုရင်လက်ကြီးကိုစั่นလျက်ကြီးနဲ့နေရာခတ်ဝူးဝူးကိုပြောင်းကြည့်လိုက်တော့လေအဲ့ချိန်ကြီးကျွန်တော်လက်ပေါ်ရေစက်တွေတထောင်းထောင်းကျနေစေပဲကျွန်တော်နားလေလိုက်ပါလက်ထရေအထုပ်ကိုတနေရာရာကိုပြစ်ချလိုက်ပြန်ရင်လေပြီးတဲ့သူစေးနော်စော်ကားရကြမယ် မထ <inaudible> <wai> ူးပ <conclusions> ါဘ <Aristotle> ူးကွာမထူးပါဘူးဖြစ်ချင်ဟာဖြစ်ကွာဆိုရင်ရသည်မရဖះစားလေးစိတ်ထရရွတ်နေမိရင်လူများများရှိပြီးမီးထိုင်နေလင်းနေတဲ့ကားမှတ်တိုင်းမှာတွားရက်နေလိုက်တယ်ကျွန်တော်တော့ကတငဲတည်းနေနေလဲပါလာကြတယ်သူတို့မျက်လုံးတွေမှလဲကြောက်စိတ်ကိုအတိုင်းသားမြင်နေရတယ်ကျွန်တော်ကိုယ်တိုင်လဲကြောက်နေမိပြီမဲ့သူတို့ပါကြောက်ပါဆိုလို့အာတင်းပြုံးပြရင်ဘာမှမဟုတ်ပါဘူးရေဆက်တယ်ပါငါမင်းတို့အ၎င်းရှောက်စာနေတာလို့ပြောဖြစ်ခဲ့တယ်မကြပါဘူးတငဲချင်းတွေတပြောက်ပြီးတပြောက် တဆိုင်းရကားရီလာလို့ပြန်သွားကြ။နောက်ဆုံးကျွန်တော်နဲ့အင်ဂျင်နီကြီးနဲ့လမ်းကြောင်းတည့်တဲ့တံငယ်ချင်းနဲ့ပဲကျွန်တော်နဲ့ကြံခဲ့။나ရီော်ကြည့်ော်၈နာရီထိုးတယ်။ကျွန်တော်တို့နှစ်ယောက်လည်းဒီညမှာကြာကြာမနေသင့်တော့ဘူးဆိုတာကြောင့်မနေရတော့အောင်ကြောင့်တစီတစီကိုအတူပေါင်းငါပြီ။အိမ်အ мян ပြေးခဲ့တယ်။အိမ်ညာအိမ်ရောက်တာနဲ့အိမ်ထဲဝင်ငယ်ဖတ်ဖတ်ဖတ်လောက်ပြီးတော့အိမ်ကြီးကဖះရစင်မှတင်ထားတဲ့အနေကင်းပရိတ်ကြီးလေးတောင်းမှာအိမ်ရောက်ဝင်ခဲ့။အလောက်ပိတ်လို့မနက်ကိုနေပြန်ထိုးပြီးမှအိမ်ရထားပြေးခဲ့။ လုံးနေကြတိုင်းဖုန်းလေးကိုအိတ်ရှင်မူတူနဲ့လှမ်းယဉ်ကြည့်မိလိုက်တော ए, ့မနေ့ညအတူပြန်သွားပြည့်တဲ့တငငယ်ချင်းဆီကမစ်ကောကြီးအများကြီးတွေ့လိုက်ရတယ်အေးမပြက်ချင်လို့ဖုန်း silent လုပ်ပြီးအိတ်တာကြောင့်ဖုန်းနေဝင်နေရကျွန်တော်မတိလိုက်အောင်နောက်တော့ကျွန်တော်စီဆက်ထားတဲ့လူတွေစီတယောက်ချင်းစီကိုပြန်ဆက်ကြည့်လိုက်တော့တယောက်ပြီးတယောက်ကျွန်တော်စိတ်ပူနေကြောင့်ပြောပြလာတယ်အဲ့ဒီကတယောက်ကသူငယ်ချင်းနင်းစင်ပြေးရလားညာကိစ္စဘာဖြစ်တယ်ဆိုတော့ငါတေချာတီးရင်းနင်းတီးတယ်ဟုတ်လားအေးဟုတ်တယ်နင်းဘာမှပြောမနေနဲ့ ငါသိရဲဆိုရလေငါကိုယ်တိုင်ကြုံဘူးတာမို့သိရဲလို့ပြောတာတငယ်ချင်းမင်းကလေးရဲ့စကားကြောင့်ကျွန်တော်ယူးရှင်လိုတော်ဖြစ်သွားတယ်နင်ကဘလို့ကြုံဘူးတာလေလှောက်စမ်းပါငါကြုံဘူးတာအဲ့ဒီတက္ကရိုလ်အဆောင်နေတွေကတက်ဆောင်မှာပြဿနာတက်မှာဆိုလို့အဆောင်နာမည်တော့ငါမပြောတော့ဘူးဒါပေမဲ့ငါကိုယ့်လူ့အမှန်ပဲလွန်ခဲ့တဲ့နှစ်တော်ကြာအောက်မြမ္မပြေတက္ကရိုလ်များဘလုံးပြိုင်ပွဲတုန်းကတက္ကရိုလ်အသီးသီးမင်းကလေးတွေကိုစက္ကန်းသွင်းလေးချိန်ကြီးပေးနေတဲ့အချိန်မှာစက္ကန်းသွင်းလေးချိန်တဲ့အခါမင်းကလေးနေနေ့အဆောင်နေပေးထားတယ် မွေးတဲ့တော်လိုနေတဲ့အဆောင်ကလည်းမာလာဆောင်အနီးနားမှာရှိတဲ့အဆောင်တွေတည်းရတစ်ခုမှာပေါ့အဆောင်ကသေးချောက်တယ်လို့နာမည်ကြီးနေပြီမဲ့မိန်းကလေးတွေကြည့်ဆိုတော့အချင်းချင်းဖေးမရင်နေကြရအပြန်တယ်အဆောင်ကြီးရဲ့တည်ဆောက်ထားပုံကတည်ရဲကားတကကောင်းကောင်းရိုက်လို့ရတဲ့အထိပန်ဖို့ထားလိုပဲ၆ချားကျင်စရာအဆောင်ကြီးကကျယ်ပြီးတော့မိလင်းရောင်ကညရတိုင်းမှာပြိပြိဝါဝါမပိထားနိုင်တော့ညဘက်ဆိုတည်ရဲချောက်လိုမိန်းကလေးတွေအကုန်အပေါ်ပါကိစ္စတော့စုပြီးတစုအထုသွိုင်းနဲ့ကြုံတင်ရှင်းလင်းဖြစ်ခဲ့ကြတယ် အပေါ်ဘသွားရတဲ့နေရာလေးအိတ်ဆောင်နေစိုးတော်တော်လေးကိုဝေးတာမဟုတ်လား။နောက်ပြီးကော်ရိုက်တာမှလမ်းလျှောက်တာလည်းမီးရောက်မှိန်မှိန်လေးပဲရှိနေတယ်။ပပတ်လေးမှတစ်ပင်ကြီးငယ်ဝန်းရထားပြက်နေ။အမောင်ကြနေတဲ့အဆောင်ပူပူဝင်းအမောင်ဘက်ရောက်နေအောင်များတစ်ပင်ကြီးကလက်မဲမဲကြီးနဲ့ကာအုပ်ထားလာလို့တော့တွေးမိเสียရှိနိုင်တယ်။မိုးမြင့်တော့အိတ်ဆောင်နေရာကအဆောင်တစ်ခုလုံးညင်ကြီးထက်နေရလေ။အိတ်ဆောင်တစ်ဆောင်မှာကုတင်နှလုံးနဲ့လူနှစ်ယောက်နေလို့ရအောင်လှုပ်ပေးရတယ်။ သူတို့အဆောင်ကအင်းရ gain နဲ့မဝေးဘူးလို့ပြောရမယ်။တေးရခဲနဲ့ရေးပြီးသိုးလွင်လွင်ရဲ့အင်းရတသချင်းတွေကအဆောင်သူလေးတွေကိုတက်ကလို့ចောင်းသားရဲ့ဂီတာလေးတီးရင်ချစ်တဲ့ချင်းတွေခစ်ကျွေးနေကြတဲ့နေရလို့ပြောရတဲ့အဆောင်တစ်ခုပါပဲ။သူတို့အဆောင်မှာရှိတဲ့ main လေးတွေကနည်းနည်းရရတက်ကလို့အတီတီရလာကြရဲ့လက်ရွေးစင်တွေကြီးပဲမှုညဘက်တေးဆိုတရေကြောက်တယ်ဆိုတဲ့အကျောင်းပြကျက်နဲ့အခန်းတစ်ခန်းမှစုပြီးစကားပြောတဲ့သူတွေပြောဖဲခိုးကစားတဲ့လူတွေကကစားလို့ကြသည် မုံမြင့်တော့ရင်ငယ်ကလူအများနဲ့စကားအပြောဆိုဆက်ဆက်ရင်းနေသူမှုညဘက်တိတ်ဆိုသူများနဲ့ရောနှောမနေတတ်ဖဲအဲ့ဟာစောစောဝင်တာအများ။တနေ့မုံမြင့်တော်တေရောက်အများသူကအိမ်မောကြနေတဲ့အချိန်ညတကောင်ရန်ရောက်မှမခံမြက်နိုင်အောင်အပေါော်သွားခြင်းစီဖြစ်လာ။အများပြောနေကြတဲ့အဆောင်တရေစွာကြီးကိုကြောက်လွန်းလို့စူးစားထိန်နိုင်ဘလို့မှမခံနိုင်တော့တဲ့ဆိုတယောက်ထဲအားတင်းပြီး"ကဲလေတရေတွေ့ခြင်းလဲတွေ့အကောင့်ထဲမြင်ငါမှမြင်ရော" လုံးလုံးစဲကိုကိုးကိစ္စအောင်ရင်ရှင်းมาရတော့မယ်လို့ဆုံးဖြတ်ပြီးလက်နှိုက်တံမီလေးယူပြီးဘေးကနေအိမ်မောကျဟောက်နေတဲ့ငယ်ချင်းစိတ်ပြေလို့တစ်ချက်ကြည့်လိုက်မိတယ်။နောက်တော့တယောက်ထည့်အိတ်ဆောင်ကနေအဖင်ကိုထွက်လာပြီးဓမီရောင်လေးနဲ့ရှောက်လန်းတစ်ချောင်းခူထိုးတီးကြည့်ဖြစ်သေးတယ်။လူရိပ်သူရိပ်တော့တယောက်လည်မှာမတွေ့တော့အောင်းငင်မြီကအမှန်ပဲ။ငြင်းမြန်သွားပြီးမြင်မြန်ပြန်အိတ်မယ်ဆိုတဲ့အသည့်နဲ့ခြေလောင်းခတ်မြန်မြန်လေးလှမ်းသွားလိုက်တယ်။လမ်းတစ်လျှောက်ဘူအာနဲ့အဝါရောင်မိသည်တွေကမှိတ်တုတ်မှိတ်တုတ် ဟုတ်က se ေ segue, ado, ando, mm ာက hmm. ိုလင da ် você, você você, ória, e. းအ um ေ um ာင်အောင်မင်းကြီးလေးတယောက်ထဲကြောက်စိတ်ကိုချိုးနှိမ်တိုင်းခက်တွတ်တက်ကလေးရှားသွားတော့အိမ်တော်လမ်းမြောင်ရဲ့အချိန်မှာသူ့လမ်းချောင်းနေတော့ခေါင်းပေါ်တက်တက်ရနေတစုံတယောက်ကရေယူပုံးလိုက်လောင်းချလိုက်လို့ဝုန်းဆိုတဲ့ရေပြူစင်းဆိုင်ကြီးကိုတေချာကြားလိုက်ရတော့ရေတိုင်ချတော့တကူလုံးရေွှဲွှဲဆူနေလို့ပြီးဆိုပမာဏမှန်တိပိတာမှုချက်ချင်းလက်နဲ့ခေါင်းပေါ်ကိုကာမိုးလိုက်မျိုးလုံးမိ့ထားလိုက်တယ်တကူလုံးလည်းကြမ်းမြင်တဲ့ကက်အောင်ဝက်သွားသွားလိုက်တယ် ပဇက်ကလည်းအာမီဒိတ်တန်လေးတစ်ချက်ထွက်တော်လိုက်တယ်။ခဏလေးဆိုမဲ့သူ့တကူလုံးချွေးတွေမနှဲထွက်လာတယ်။တကူလုံးပေါ်ရေလောင်းချတဲ့ပီပီပြင်းပြင်းကြားလိုက်ရပြီမဲ့ကိုဘောတို့ဇက်ကလေးအောင်ကြာမလားကြောင့်အရန်အံ့ဩစရာကောင်းနေပြီ။အဲ့ချိန်မှာပဲလှမ်းမြင်ရတဲ့အင်သားရဲ့တကားချက်ကတယောက်ယောက်ဆွဲဖွှင်လိုက်လို့ကျွီးဆိုတဲ့အသံနဲ့တူပွင့်လာပါရော။ဘာပြောကောင်းမလဲ။မိုးမြင့်တော်ခြေကွန်တုပ်ပြီးအိတ်ခန်းစီကိုအ мян ပြေး။စောင်းခေါင်းထီလုံအောင်ခြုံတိုင်းတညာလုံးထိတ်ထိတ်လန့်လန့်နဲ့မိုးလင်းလာခဲ့ရ။ အဲ့ဒီနောက်ပိုင်းညဘက်တည်းတခြားတဲ့ငယ်ချင်းနေနဲ့ဖဲခုတ်စားတဲ့အခါမိုးမြင့်တော်ကစိတ်ဝင်စားဝင်ကြည့်ဖြစ်တယ်။အကြည့်ကောင်းလို့လဲညဘက်ကင်းလဲတဲ့ဆရာမတယောက်ဖဲခုတ်ကစားအမြင်ပြီးတဖွဲလုံးပြင်းပြင်းထန်ထန်တံပေးတဲ့အခါမိုးမြင့်တော်လည်းအစ်စ်ပါသွားခဲ့။"သူတို့အဆောင်ကြီးထူးခြားတဲ့တယောက်အများကြီးပါပဲ။သူတို့အဆောင်တစ်ခုတည်းလဲဆိုတော့မဟုတ်ဘူး။ဂျန်နဲ့အဆောင်နေမှလဲအလားတူဖြစ်ရဆန်တဲ့အများကြီးမကြမကြာဖြစ်တယ်လို့ကြားဘူးခဲ့တယ်။""နောက်သူတို့အဆောင်သူတွေအားလုံးအတူကြုံခဲ့ရတဲ့အဖြစ်ပြက်လေးတခုလဲရှိသေးရဲ့။ အဲ့ဒါတော့အဆောင်ရှိမှာဂစ်တာတန်လေးဂစ်တာတန်လေးရဲ့နဝင်ချူပြီးအယံတော့တည်သက်လှပလို့တဲ့လက်ပိုင်ရှင်တယောက်တီးနေမှာဂစ်တာကျောင်းနားလေတဲ့ဂစ်တာတီးကျွမ်းတဲ့မိုးမြင့်တော်ကောင်းကောင်းတီးတယ်။အဆောင်မှာညဘတ်7နှစ်နာရီနဲ့တနားကြီးဆိုအစ်တီဂစ်တာတန်အလန်းပိဆက်တခုလိုပုံမှန်ချားနေရတယ်။ချားနေရတဲ့နေဟာအဆောင်ပြင်ပအုတ်ခုံလေးစီကလှမ်းကြည့်လိုက်ရင်ဘသူမှမတွေ့ရတဲ့ညတိုင်းကိုတိတ်ရက်မှာမပြတ်မကွက်ည7နှစ်နာရီနဲ့တနားကြီးပုံမှန်ချားနေရဆဲပဲ ဒီရပိုင်းရှင်ကလူမဟုတ်မှန်းတော့အဲ့ဒီအဆောင်ကအဆောင်သူတွေပြင်ဆရာဆရာမတွေပါကောင်းကောင်းသိထားကြ යි အဆောင်က၆လတ်မှုတွေတဲ့ဒီကေသာတန်ကတော့ကြောက်ဆရာမကောင်းဆုံး၆လတ်မှုလိုပဲပြောလို့ရတယ်။တန်ဆင်လိုက်ကခင်မောင်တို့တို့ခေကတခြင်းမျိုးစားရေတခြင်းအေးလေးတစ်ပုတ်ပဲအဲ့ဒီပုတ်သေးོ་ပဲညာတိုင်းအချိန်၁၂နှစ်နိုင်နဲ့တစ်နှစ်ကြာမှတိခတ်တန်ကိုကြားရတယ်။တခြင်းတစ်ပုတ်လုံးတီးပြီးသွားရင်အဲ့တန်ပျောက်သွားတယ်။နောက်နှစ်၁၂နှစ်လောက်ဆိုပြန်ပြန်ကြားနေရ အဲピピ့ဒီဖြစ်ဖြစ်တည်清清းကအဆောင်မှာကြုံခဲ့ရတဲイナイナ့ဖြစ်ရမှန်ဇလန်းနေပါပဲ။အဲ့ဒီဖြစ်ဖြစ်တည်းကအစ်စ်မှန်နေဟုတ်မဟုတ်ဆိုတာကိုယ်တိုင်ချင်းချင်းပြီးမှယုံသိမြင်အောင်သိစဉ်းစားနိုင်မှာပါ။ကျွန်တော်တော့ကတော့မူးမြင့်တော့ကြုံတွေ့ရတာအမှန်နည်းဆိုတာတထက်ချယုံမိတာ။ဘာလို့လဲဆိုရင်ဒီမင်းကလေးကမူသားမတုံးတဲ့တူမှုလေ။ဒါမှမဟုတ်တစ်မျိုးတွေးနိုင်တာလူတွေကကြောက်စိတ်ခြောက်ခြားပြီးတကယ်မရှိရရင်အရှိလိုမြင်တတ်ကြ၊ကြားတတ်ကြတယ်။အဲ့လိုမျိုးလေဖြစ်ကောင်းဖြစ်နိုင်တယ် ကျွန်တော်လက်ပေါ်ရေစက်တွေကျလာတာဟိုအိမ်မမဟုတ်ဘူးဆိုတာအမှန်ပါအခုတော့ကျွန်တော်ဘေးအိမ်မှာတခြင်းလေးတစ်ပုတ်ဆက်ပွနေရယ်တိုက်ဆန်လိုက်တာလွန်ပါလေရောတခြင်းသံတွေကပါတယ်မာလောင်ဆောင်ပြည်လန်းရှိမှာဂစ်တာသံညတိုင်းကြားတယ်ဇလန်းလျောက်ဒီမှာပဲပြီးဆုံးသွားပါပြီနောက်တော့ပြည့်တယောက်ချင်းစီကိုကျေးဇူးများကြီးတင်ပါရခင်ဗျာ